မင်္ဂလာပါရှင်နိုင်ငံတကာမြန်မာသတင်း PNN ရဲ့မတ်လ9ရက်နေ့အတန်လွင့်အစီအစဉ်လေးကိုစတင်နေပါပြီ။ဒီအစီအစဉ်ကတော့တိုင်းသားဒေသတွေထက်ကသတင်းတွေ၊တိုင်းသားတွေရဲ့အတန်နဲ့အမြင်တွေကိုစုစည်းတင်ဆက်ထားတာဖြစ်ပါတယ်။ PNN Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိတိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်ပေးနေတာဖြစ်ပါတယ်။ကျွန်မအမီပါ။ဒီနေ့သတင်းတွေထဲမှာတော့ရခိုင်ပြည်ရံပြေမြို့ကိုရခိုင်တပ်တော် AA ကသိမ်းပိုက်လိုက်ပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KIO ဗဟုဌာနချုပ်လိုင်စာမြို့အနီးဝန်းကျင်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကနေမြို့ရဲကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အရသာ2ယောက်သေဆုံးပြီး1ယောက်ကတော့ဒဏ်ရာပြင်းပြင်းထန်ထန်ရရှိထားပါတယ်။သတင်းလွှာရီထဲမှာတော့ရံပြေမြို့သိမ်းတိုက်ပွဲအကြောင်းအသေးစိတ်သတင်းပေးပို့ချက်ပြည်နီပြည်ဘာသာမျိုးနယ်ထဲကစစ်ပေးဆောင်တွေဘာရီလိုအပ်နေကြတယ်လဲဆိုတာနဲ့မူပြည်နယ်ကထွက်တဲ့ပဲဒီစိန်အယောင်ကြလာတာဟာဘာကြောင့်လဲဆိုတာတွေကိုနားဆင်ရဖို့ရှိပါတယ်။အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပြီးသွားမှာပါ။ရခိုင်ပြည်ရံပြဲမြို့ကိုရခိုင်တပ်တော်ရဲ့ကသိမ်းပိုက်လိုက်ပြီလို့အေတရင်ရင်းမြစ်ကပြောပါတယ်စစ်ကောင်စီတပ်သားတွေရံပြဲမြို့ကိုစစ်ကူလက်နက်ရဲခါတွေမပို့နိုင်အောင်ရခိုင်တပ်တော်ကဖြတ်တောက်တိုက်ခိုက်ခဲ့ပြီးအခုတော့မြို့ကိုသိမ်းပိုက်လိုက်တာဖြစ်ပါတယ်တိန်တောင်ပေါ်ကနေနောက်ဆုံးကြံတဲ့စစ်ကောင်စီတပ်သားတွေဟာကလိန်တောင်မြစ်အတွင်းရှိစစ်နေပြည်ကိုဆင်ပြေကြချိန်ပရဟုနှစ်မှာအေကအပြစ်တိုက်ခိုက်နိုင်ခဲ့တာလို့အေတရင်ရင်းမြစ်ကပြောပါတယ်။နရင်ကြရာတရင်ဌာနကပေးပို့တဲ့ရန်ပင်မြို့တိုင်းတိုက်ပွဲတရင်အပြည့်အစုံကိုတရင်လွှာတွေမှာလည်းနားဆင်နိုင်ပါတယ်။ကချင်လွတ်လပ်ရေးအဖွဲ့ KIO ဗဟုဌာနချုပ်လိုင်စာမြို့အနီးဝန်းကျင်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေကနေမြို့ရဲကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တာကြောင့်အရသာ2ယောက်သေဆုံးပြီး1ယောက်ကတော့ဒဏ်ရာပြင်းပြင်းထန်ထန်ရရှိထားပါတယ်။ဒီကနေ့မနက်ပိုင်းမှာတော့လိုင်စာမြို့တလျှောက်တိုက်ပွဲတွေပြင်းထန်နေတဲ့အပြင်စစ်ကောင်စီတပ်ရဲ့ခါရတောင်ဘူမရတောင်နဲ့ဖွန်ပြန်တောင်စတဲ့တပ်စခန်းတွေကနေလိုင်စာမြို့ဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့လို့အခုလိုမျိုးထိခိုက်သေးဆုံးမှုတွေဖြစ်ခဲ့ရတာလို့ဒေသခံတွေကပြောပါတယ်။လက်နက်ကြီးထိမှန်သေဆုံးခဲ့တဲ့တားအမိကဝေချိုင်ရက်ွက်မှာနေထိုင်တဲ့သူတွေဖြစ်ကြပါတယ်။ဒါအပြင်ဝေချိုင်နဲ့မုံလိုက်ခက်ကြားမှာဆိုင်ကယ်နဲ့သွားနေတဲ့ပြည်သူတယောက်လည်းလက်နက်ကြီးကြီးထိမှန်ဒဏ်ရာရရှိခဲ့ပါတယ်။ KIO ဌာနချုပ်လိုင်စာမြို့အနီးတဝိုက်မှာရှိတဲ့စစ်ကောင်စီတပ်စခန်းတွေအပြင်မြစ်ကျနားပမော်ကားလမ်းမတကြောမှာရှိတဲ့စစ်ကောင်စီရဲ့တပ်စခန်းတွေကိုဒီကနေ့မနက်ကစလို့ကချင်လွတ်လပ်ရေးတပ်မတော် KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကထိုးစစ်ဆင်တိုက်ခိုက်နေတာပဲဖြစ်ပါတယ်။မွန်မြင်းနယ်ရေးမြုပ်နယ်အစင်ရွာမှာရှိတဲ့မွေငင်းချမ်းကာကွယ်ရေးတပ်ဖွဲ့ကိတ်မှအင်္ဂါနေ့ည10နာရီလောက်မှာဒေသခံမျိုးသားတယောက်ကတနတ်နဲ့ပြစ်ခတ်ခံရပြီး9ယောက်ဖမ်းဆီးခံရရတယ်လို့ဒေသခံတွေကတာဝန်တိုင်းကိုပြောပါတယ်။အစင်ကျေးရွာနယ်ဦးမောင်မိုးအပါဝင်ဒေသခံမျိုးသား6ဦးဟာအပေါ်ကြားတံပက်ကအသွာရွာစာတင်ကျောင်းအနီးမှာရှိတဲ့မွေငင်းချမ်းကာကွယ်ရေးတပ်ဖွဲ့ကိတ်အရောက်မှာတနတ်နဲ့ပြစ်ခတ်ခံခဲ့ရတာပါတနတ်နဲ့ပြစ်ခတ်ခံရတာကြောင့်ဦးမောင်မိုးဟာလက်ပြင်းကြည့်ထိမှန်တန်ရရှိခဲ့ပြီးအသက်အန္တရာယ်ဆိုးရိမ်ရတာကြောင့်ရေးမြုပ်ဆေးရုံကနေတဆင့်မော်လမြိုင်ဆေးရုံမှာပြောင်းရှိကူးတနေကြရပါတယ်ဒေသခံတွေပြောပြချက်အရဦးမောင်မိုးအပါဝင်ဒေသခံ6ဦးဟာဖြတ်တန်းတွာလာခွင့်မရတာကြောင့်မွေငင်းချမ်းကာကွယ်ရေးတပ်ဖွဲ့ကိတ်မှာအခြေတင်စကားများရာကနေတနတ်နဲ့ပြစ်ခတ်ခံရတာဖြစ်တယ်လို့လည်းဆိုပါတယ်ဦးမောင်မိုးနဲ့အတူပါလာတဲ့ဒေသခံ9ယောက်ကိုလည်းဖမ်းပြီးရဲတပ်ဖွဲ့စီကိုလွှဲပြောင်းပေးလိုက်ကြပါတယ်။မွန်ငင်းချမ်းကာကွယ်ရေးတပ်ဖွဲ့ဟာမွန်ပြည်တပ်ပါတီကနေခွဲထွက်ပြီး2010ခုနှစ်အောက်တိုဘာလ10ရက်နေ့မှာရှစ်တောင်တိုင်းစစ်ဌာနချုပ်စီလက်နက်ချအလင်းဝင်ခဲ့တဲ့အဖွဲ့ဖြစ်ပါတယ်နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ9:00ခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။
drone and sit with some webo a drop or be to sit a puega be to resigane, set the Adama Gaukan needle, Nisa to reap your body. Shambinet down by down G mune, Dr. Longi mune, que, Nangati, Osu tep, or be to sit be any a puega, Adama set the Gaukan needalu, Bo Nanga yet to a locha to recap your body. Now, Yati, you are also remashire, you have bound say you are got be to rego, copyro, much like the yanin and yanima located at Seaway Gane, the Engo, Jangazan, see couple. So get a look, so jabari. Be any a puega down at Pasango, Matere in Rigaro, Tatati Bea Mapchete, Bima Bina in Le Engo Misho Piasi Melo, change out Biosura Rishini down, Nisa to regap your jabari. Greeny be like commune, ship at Changa, you are de Yama, Masla Toyaniga Tommy Long be you are here tea, Goose Long John Murray Johnny in a seco, Long Milan Piaja debin, Sabaginetto Long Tarres Sabari, Milan Piasi, Tarelo, Sipe Shang Yakuni Bene. Kayali Pulunga Puega Piovare, Domi Long Yagani, you are head tea, Goose Lara, Pippi, you are Kamia Suga, Sipi, Shangi Jara, Jang, I change me, Mimi, and there, Dwayne in a seco, lo, Milan, Piaja, Kayare, Lu, Kayali Pulunga, Puetta, when she took up Piovare, you are my Jan Keredira, Kanda Choga, Josa, Minion, Tan, and Kello, you are Lunjo, Milan, Mugani, Gakwen, and Kepi, me, Jay, you are Kanda Choto, Long Tare Sabari, meet her, Paralo, Lame Lari, my son, a yaka, dress, so ye murish. A cool nas and Gayara Garo, BNI Radio yet, Nazin, the tenth season at Chipari. D. Season or Nazin, Yamasa no Jay, Yakunanai, Sangam Nigani, Kunanai, Quet T, Sangam Nitsa, Tolan Dwama, Chipari. ဆက်ပြီးသတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါရခိုင်ပြည်ရံပြည်မြို့ကိုရခိုင်တပ်တော်အေအေကတင်ပိုက်လိုက်ပြီးဖြစ်တယ်လို့အေအေသတင်းအကြီးမြစ်ကနရင်ဂျရာသတင်းဌာနကိုပြောပါတယ်အသေးစိတ်ကိုတော့အိမရခိုင်ကစူးစီးထားပါတယ် ရံပြည်မြို့ကိုစစ်ကောင်စီတပ်သားတွေစစ်ကူလက်နက်အင်အားရိတ်ခါတွေမဖြစ်တဲ့နိုင်ဘူးအတွက်ရခိုင်တပ်တော်အေအေကဖျက်တောက်တိုက်ခိုက်ခဲ့တာဖြစ်တယ်လို့သိရပါတယ် ရန်ပြည်မြို့တိုင်တောင်ဘောမှာနောက်ဆုံးကြန့်ရှိနေတဲ့စစ်ကောင်စီတပ်သားတွေဟာကလိန်တောင်မြစ်အတွင်းမှာရှိတဲ့ဇန်နေပြည်ကိုဆင်ပြေးကြစဉ်မဏိကမက်ရှလာ၆ရက်နေ့မှာရခိုင်တပ်တော်အေအေကအပိတက်တိုက်ခိုက်နိုင်ခဲ့တာဖြစ်တယ်လို့အေအေသတင်းရင်းမြစ်ကပြောဆိုပါတယ်အေအေသတင်းရင်းမြစ်ရဲ့ပြောဆိုချက်ကိုလုံခြုံရေးအယအသံအစာထုတ်ဖတ်ပြသွားမှာဖြစ်ပါတယ်ရန်ပြည်မှာစစ်ကောင်စီကလက်နက်တွေ
ားတယ်။နောက်ဆုံးတန်ခေတဲ့စိတ်သားတွေနဲ့တက်ပွဲဖြစ်တော့သူတို့ကလည်းကြေကုံမှအလဲနဲ့ရှာတယ်လို့ကြားရတယ်။အဲ့ဒီတိမ်တော်ဘောကစစ်ကောင်စီတပ်သားတွေဟာနောက်ဆုံးအချိန်အထိခုခံတိုက်ခတ်ခဲ့ကြပြီးကြည်ကုံမလည်းနဲ့ချခဲ့တာဖြစ်တယ်လို့သိရပါတယ်။ရန်ပြမြို့ကိုပြီးခဲ့တဲ့နှစ်ဒီဇင်ဘာလ18ရက်နေ့ကနေစတင်ပြီးတော့အေအေကထိုးစစ်ဆင်တိုက်ခတ်ခဲ့တာဖြစ်ပြီးနှစ်လကျော်အကြာမှာရန်ပြမြို့ကိုတိုက်ခတ်သိမ်းပိုင်နိုင်ခဲ့တာဖြစ်ပါတယ်။လက်ရှိမှာတော့ရန်ပြမြို့မှာစစ်ကောင်စီလုံးဝကင်းစင်သွားပြီလို့သူကဆက်ပြောပါတယ်။ဒါပေမဲ့လည်းကလိန်တော်မြေအတွင်းမှာရှိတဲ့ဇက်နေပြီနှစ်စီးကလက်နေကြီးလက်နေငယ်တွေပြစ်ခတ်တာလေချောင်းကနေလာရောက်ပုံကျဲတာတွေရှိနေသေးတယ်လို့လည်းသိရပါဗျ။ရန်ပြည်မြို့ကိုရခိုင်တပ်တော် AA တင်ပတ်ရရှိမှုနဲ့ပတ်သက်ပြီးတော့ AA ပြောခွင့်ရသူဦးခိုင်ဒုက္ခကစစ်ဘက်လုံခြုံရေးအရာထောက်ပေါ်ပြောဆိုလို့မရသေးဘူးလို့ပြောပါဗျ။ရန်ပြည်မြို့ဟာလေချောင်းတိုက်ခတ်ခံရမှုအများဆုံးမြို့ဖြစ်ပြီးတော့လေချောင်းတိုက်ခိုက်မှုကြောင့်မိလာမှုတွေအချိန်ချင်းဖြစ်ပွားခဲ့တယ်လို့ပေါတော်မျိုးပြီးလို့ရှိရင်ထိခိုက်ပျက်စီးမှုအများဆုံးမျိုးဖြစ်တယ်လို့လည်းအေအေကပြောဆိုထားပါတယ်ရှင်။ဂရီနီပြည်ဖာဆောင်မျိုးနယ်အတွင်းတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံတွေအတွက်အရေးပေါ်စာနယ်ရိတ်ခါနဲ့အသုံးဆောင်ပစ္စည်းတွေလိုအပ်နေပါတယ်။အသေးစိတ်ကိုတော့ကနရဝတီတိုင်းသတင်းဌာနကမော်လေးမြာကသတင်းပေးပို့ထားပါတယ်။ဖာဆောင်မျိုးနယ်အတွင်းကတိုက်ပွဲတွေကြောင့်ထွက်ပြေးတိမ်းရှောင်နေရတဲ့ဒေသခံတွေအတွက်အရေးပေါ်စာနာရိတ်ခါနဲ့အသုံးဆောင်ပစ္စည်းတွေလိုအပ်နေတယ်လို့ဆိုပါတယ်။ဖားဆောင်မြို့နယ်အတွင်းကိုပြီးခဲ့တဲ့ဖေဖော်ဝါရီလ29ရက်နေ့မှာတိုက်ပွဲစတင်ဖြစ်ပွားခဲ့ပြီးဒေသခံတွေကဘင်းလို့ရကိုထွက်ပြေးတင်းရှောင်နေကြရကမိမိနေအိမ်ကနေစာနာရိတ်ခါအသုံးဆောင်ပစ္စည်းတွေမပါလာဘူးလို့ဖားဆောင်မြို့တွင်းကနေထွက်ပြေးတင်းရှောင်လာတဲ့ဒေသခံအမျိုးသမီးတဦးကပြောပါတယ်။ကျွန်တော်စစတော်ချင်းကြတော့တင်းရှောင်ရတယ်ဘုနော်တဲကဲကဲရှိပါတယ်ဒါပေမဲ့လည်းတချို့တွေချို့အခွားတွေပါရင်ဆိုသူကမိုးကနဲ့တစ်ပင်မှာမိုးကပဲ့ပြီးတော့အမျိုးမြေကြီးပေါ်မှာအဲ့ရလဲရှိပါတယ်တချို့ကကျတော့မိုးကမလုံလောက်တော့အဲ့ဒီ
ပစိုးတွေနဲ့ပဲကာရတယ်ဆောင်းနဲ့ကာရတယ်အဲ့ဒီခေါင်းအုံးနေဆောင်းတွေလည်းလုံလုံလောက်မရှိဘူးပေါ့အဲဒီကတော့ဒီအရာထဲစာနေရိတ်ခါဘောနော်ဆန်ဒီစီဒီလိုအပ်ပါတယ်လိုအပ်တယ်လို့ထင်ပါတယ်ကျွန်တော်တို့လည်းတွားတယ်ဆိုပေမဲ့ရုပ်တရက်ဆိုတော့ဘာမှမယူတွားရအောင်အမျိုးရင်းနာပဲတွက်နေဘောနော်ဆန်ဒီလိုအပ်ပါတယ်ပြီးတော့မိုးကာပေါ့မလုံလောက်တာမိုးကာရေကတော့ရေတန့်ဆိုတာတော့မရှိပါဘူးရေဒီလိုချောင်းလေးနဲ့စီးလာတဲ့ရေကိုပဲကြိုချက်ပြီးတော့တောက်ရတယ်ပေါ့ဖားဆောင်မြို့ပေါ်မှာစစ်ကောင်စီကလေရေအုံပြုတ်တိုက်ခိုက်မှုကြောင့်နေအများအပြားလဲမိလောက်ပျက်စီးခဲ့ရပါတယ်မြို့တွေကဒေသခံပြည်သူအလုံးနီးပါးထွက်ပြေးတိမ်းရှောင်နေကြရပေမဲ့ပိတ်မိနေတဲ့ပြည်သူတို့ချို့လဲရှိနေသေးတယ်လို့ဖားဆောင်ဒေသခံအမျိုးသမီးတဦးကဆက်ပြောပါတယ်ဒီလာကျဲတဲ့အချိန်ဖြစ်လာတော့ကျတို့မပြေးရမပြေးမဖြစ်နိုင်တဲ့အချိန်ရောက်ရှိလာတဲ့အတွက်အရှိလာတော့ရရှိလာတော့ဦးလေးတရားလာခေါ်တယ်အိမ်ပြဲဦးလေးကလို့တွားမရမယ်မတွားလို့မရဘူးပြောတယ်ပြောတော့တွားရစကဲနဲ့ပထမသစင်ဖုန်ကြီးကြောင်မို့နော်ဖုန်ကြောင်ထိရတွားသေးတယ်ဖုန်ကြောင်ရောက်တော့ဘလို့ညမ်းလဲဘလို့ပြရမလဲစက်ပြေးဖွက်လဲမဖြစ်နိုင်တော့ဘူးစဉ်းစားရင်းနဲ့ကားရောက်လာဘောနော်ကားနဲ့ကျတို့တော်ထဲကလေးတွေလာခေါ်ပြီးပေါ့လာခေါ်ပြီးတော့တက်နိုင်လားထုတ်လေယူပြီးတော့တွားကြရဘောနော်လတ်တော်စီပေးရှောင်းတဲ့နေရာမှာလူဦးရေ900ကျော်ရှိပြီးအရေးပေါ်စားနပ်ရိက္ခာဖြစ်တဲ့ဆန်စီစားအပြင်အသုံးဆောင်ပစ္စည်းမိုးကစောင်းတွေလည်းလိုအပ်နေတယ်လို့ဒေသခံတွေကပြောပါရယ်ဒေသခံတွေဟာဘေးလူရောက်ကိုတကွဲတပြားထွက်ပြေးသိမ်းရှောင်နေကြရတာကြောင့်စီပေးရှောင်းလူဦးရေစီးရင်ကိုတော့ကန်ရိုရီထိုင်းအနေနဲ့မပြုစုနိုင်သေးပါဘူးဖားဆောင်မြို့နယ်တွင်းမှာတိုက်ပွဲဖြစ်ပွားနေစေပိတ်မိတဲ့ပြည်သူ1000ကျော်ကို Free Burma Ranger အဖွဲ့နဲ့တော်လိုင်းရဲတပ်ဖွဲ့တွေကနေကူညီကယ်ဆယ်ရေးဆောင်ရွက်ပေးခဲ့တယ်လို့ Free Burma Ranger ကထုတ်ပြန်ထားတာရှိပါတယ်။နဇက်ကုံသွယ်မှုအခက်ခဲတွေနဲ့အတူပဲအရေးသွေးကြဆင်းလာမှုကြောင့်မွန်ပြည်နယ်မှာပဲဒီစိမ့်တွေအဝေရနာထားတဲ့အတွက်အခက်ကြုံနေကြရတယ်လို့ပဲဆိုင်တန်သူတွေကတန်လွင်ထိုင်းမှုပြောကြပါတယ်။အသေးစိတ်ကိုတော့အမီဆန်ကသတင်းပေးပို့ထားပါတယ်။ပဲဆိုင်တန်သူတွေဟာမတ်လပထမပတ်ကစပြီးကုံသွယ်တွေကပဲဒီစိမ့်နဲ့ပဲဒီစိမ့်ရှိွာတို့ကိုဝေမှုကန့်သက်လာတာကြောင့်ရောင်းချလို့မရတဲ့အတွက်ဒုက္ခကြုံနေရတာပါ။ကုံတယ်တွေကပဲဒီစိမ့်တွေရည်သွေးကျဆင်းလာတဲ့ဆိုတဲ့အကြောင်းပြချက်နဲ့ခုပဲတစ်မျိုးတည်းကိုသာဝေယူပြီးဆက်နယ်ပဲတွေကိုမွေယူတဲ့အတွက်အရှုံးပေါ်မဲ့ချီနေတဲ့တောင်သူတွေရင်ဆိုင်နေရတာပါ။ပဲဆိုင်တောင်သူတို့ကတော့ပဲဒီစိမ့်ဝေယူမှုရန်ထားတဲ့အတွက်ဘလို့မှရောင်းချလို့မရတာကြောင့်အရှုံးကြီးရှုံးမဲ့အခြေအနေဖြစ်တယ်လို့ပြောပါတယ်။ကုံစီကြရနေရလေအခုဆိုရင်ပဲဒီစိမ့်ကိုသူတို့ကတအားကြီးဟိုကောင်းတဲ့လက်ခုခူးရတဲ့ကောင်တော့ပဲယူတော့တာကျွန်တော်တို့ဒီတနေ့အညစာလေးပြီးတို့လောဝမွေတော့ပုံနေနေမွေတော့ကျွန်တော်တို့တောင်သူတွေကအဲဒီစာတွေကရောင်းမွေတော့ဘယ်လိုမှအဆင်မပြေတော့အဆုံးပေါ်ရတော့ပေါ့အဆုံးပေါ်တဲ့ပြင်ဒီတိနဲ့ကိုမရောင်းရဘူးဆိုလို့ရှိရင်ဘယ်လိုလုပ်မလဲကိုလည်းစားလို့ကုန်လာလည်းမဟုတ်ဘူးဒါတွေကအရင်ကြီးတွေချပြီးစိုက်ကြတာကရောင်းလို့မရဘူးဆိုတော့ဒါဥစ္စာကတော့တော်တော်အကုန်လုံးအဆုံးပေါ်တော့အဆုံးတော့မှပပတ်ဆက်ဆုံးတော့ပဲဒီစိမ့်ဝယ်ယူရနာထားတာကြောင့်ပဲဒီစိမ့်ဈေးနှုန်းကလည်းတင်းကိုကျက်9,800လိဈေးနှုန်းကျဆင်းလာသလိုပဲဒီစိမ့်ရှိွာကလည်းကျက်9,300ဝန်းကျင်အထိဈေးနှုန်းထိုးကျလာခဲ့တာပါပဲဒီစိမ့်အမျိုးအစားကိုသာဝယ်ယူမှုရနာထားပေမဲ့ကြံပဲတွေဖြစ်တဲ့မပဲပဲပုတ်ဘိုးကိတ်ပဲလုံးပြူနဲ့ပဲကြားတို့ကိုပုံမှန်တိုင်းဝယ်ယူမှုတွေရှိနေတယ်လို့သိရပါတယ်ပဲကုံတွေတူကတော့ပဲဒီစိမ့်ရေသွေးကျဆင်းလာတာနေဆက်ကုံတွေရေခက်ခဲလာတာရေချောင်းတွေကတဆင့်တရုတ်နိုင်ငံနဲ့သွင်းနေရတာကြောင့်ဝေယူမှုကန့်သက်ထားတာလို့တန်တွင်တိုင်းကပြောပါတယ်လုံးလုံးတည်းရတယ်ဟိုဘက်ကအစ်ကူတင်ကိုနည်းနည်းလေးအထက်ဖြစ်ပြဆင်းရတော့ဟိုဘက်နောက်ပိုင်းလမ်းတော့တောင်ကြီးပိုင်းလမ်းလမ်းပုံမှန်ကုံတွေရေလမ်းကျော်ကြီးမဟုတ်တဲ့အတွက်ကြောင့်မို့လေကားတွေကတအားကျတယ်ရှေ့တူလည်းမရောနောက်ဆုတ်လို့လည်းမရောဘာမှလုံးလို့မရောဆိုတော့ခါကြတော့ဟိုဒီဘက်မှာလည်းကားတွေမရောတော့ဘူးမရောငွေမရောတော့ဒီဘက်မှာဆက်ဝယ်ဖို့လည်းမဖြစ်နိုင်လက်ရှိနေတာပုံမှန်ကြာယူကြားစေနိုင်မဟုတ်ဘူးပေါ့နော်ကုန်တယ်မှုပလတ်စတစ်တွေပေါ့အဲ့ဒါအခက်ခဲလေးတွေရှိတယ်ဒါအပြင်ဘဲဒီစိမ့်တွေကိုရေလမ်းကြောင်းတွေကတဆင့်တင်ပို့တဲ့နေရာမှာလည်းအချိန်ကျန်ကြာမှုရှိတာကုန်ကြစိတ်ပုံမူကုန်ကြတာတွေပြင်အချိန်မီရောက်ရှိတာမရှိတဲ့အတွက်အရေးသေးကြဆင်းပြီးဈေးနှုန်းတွေပါကြဆင်းလာတာဖြစ်တယ်လို့သူကဆက်ပြောပါတယ်။ဒီသားထွက်ပဲဒီစိမ့်တွေကိုတော့တရုတ်နိုင်ငံကအဓိကဝယ်ယူနေတာဖြစ်ပြီးပဲဒီစိမ့်ဈေးနှုန်းပြန်လဲကောင်းမွန်လာဖို့အတွက်ဆိုရင်တရုတ်မြန်မာနေဆက်ကိတ်တွေပုံမှန်တိုင်းပြန်ပြစ်လာဖို့လိုအပ်နေတယ်လို့ပဲကုန်သည်တွေကပြောဆိုကြပါတယ်။ခုနားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည9:15မိနစ်ကနေ
9နာရီခွဲအထိ15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။